နာမည်ជីជីပါမင်္ဂလာပါကျမကជីជីအစ်စ်မဟုတ်ရပါဘူး AI နဲ့ဖန်တီးထားတဲ့ဇယုတ်တယုတ်ပါရှင်ကျမကိုချစ်ရင်ကျမလာပြောရှင်စဉ်းစားမှာပေါ့ဒီထဲမှာအပိုင်းနှစ်ပိုင်းရှိပါမယ်။အဲပထမပိုင်းကတော့မိမိဘယ်တပ်ပုံပဲရုပ်ပုံကိုသုံးပြီးတော့အသက်သွင်းပါလေ။နောက်မိမိမှာရှိပြီးသားပုံကလားဒါမှမဟုတ် AI ဖန်တီးထားတဲ့ပုံတွေကစိတ်ကြိုက်ရွေးသုံးပါလား။ AI နည်းပညာနဲ့ဖန်တီးထားတဲ့အစင်သက်ဇာတ်ရုပ်ဇာတ်ကောင်ကိုလိုချင်ရင်တော့ Mid Journey တို့ Discord Lexica App တို့စတဲ့ webpage တွေကိုဝင်ရှာအားပါမယ်။အဲ့တော့ဒီမှာတော့လွယ်အောင်လို့ Lexica App ထဲကဇာတ်ကောင်ရှာနည်းကိုတင်ပြပေးသွားပါမယ်။မိမိဖုန်းထဲက browser တစ်ခုခွဲ့တူဝင်လိုက်ပါမယ်အဲ့တော့ဒီမှာတော့ Google Drive ကိုဝင်ပါမယ်အဲ့တော့ Google Drive မှာ Lexica App ဆိုပြီးတော့စာရိုက်ထည့်ပြီးတော့ search bar မှာရိုက်ထည့်ပြီးတော့ရှာလိုက်ပါမယ်ဒီခုလို Lexica App ရဲ့စာမျက်နှာပွင့်လာပါလိမ့်မယ်စာမျက်နှာရဲ့အောက်မှာတော့များစွာသောဇာတ်ရုပ်ရုပ်ပုံတွေမျိုးစုံကိုတွေ့မြင်ရမှာဖြစ်ပါတယ်မိမိကလိုချင်တဲ့ဇာတ်ရုပ်ကို Lexica ရဲ့ search bar ထဲမှာရိုက်ပြီးလဲရှာနိုင်ပါသေးတယ်အဲ့တော့ပုံတွေအများကြီးရွေးနေရမယ့်အစားမိမိက beautiful girl အဲ့တော့အမျိုးသမီးဇာတ်ရုပ်တစ်ရုပ်ကိုလိုချင်တဲ့ဆိုရင်တော့ယခုလို beautiful girl ဆိုပြီးတော့ search bar ထဲမှာရိုက်ပြီးရှာလိုက်ရင်ယခုလိုအမျိုးသမီးဇာတ်ကောင်ရုပ်ပုံများစွာကိုအခုလိုမြင်ရမှာဖြစ်ပါတယ်အဲ့တော့ဒီတဲ့မှာမိမိနှစ်သက်ရာဇာတ်ရုပ်တစ်ရုပ်ကိုရွေးပြီးတော့ယူနိုင်ပါတယ်အဲ့တော့မိမိစိတ်ကြိုက်ဇာတ်ရုပ်တစ်ရုပ်ကိုဒီယခုအနီရောင်ဝိုင်းထားတဲ့ဇာတ်ရုပ်ကိုမိမိရွေးချယ်လိုက်ပါမယ်ပြီးရင်ဒီမှာအဲ့ဒီဇာတ်ရုပ်ရဲ့အောက်မှာပုံ၄ပုံရှိပါတယ်အဲ့ဒီ၄ပုံကိုနှိပ်ပြီးတော့ရွေးချယ်လိုက်ပါမိမိဘယ်ရုပ်ပုံကြိုက်လဲအကြိုက်ဆုံးရုပ်ပုံကိုရွေးချယ်ပြီးတော့download အဲ့မြားလေးကိုနှိပ်ပေးလိုက်ရင်မိမိရဲ့ဖုန်းထဲမှာ download လုပ်ပြီးတော့သိမ်းထားပေးပါလိမ့်မယ်မိမိဖုန်းရဲ့ gallery ထဲမှာအခုလိုဓာတ်ပုံကိုသိမ်းထားတာတွေ့မြင်ရပါလိမ့်မယ်တကယ်လို့မိမိ download လုပ်ထားတဲ့ download လုပ်ပြီးသိမ်းထားတဲ့ပုံရဲ့ background ကိုမလိုချင်ဘူးဆိုရင်တော့ယခုလိုဆောင်ရွက်နိုင်ပါသေးတယ် Google Drive ကိုပြန်သွားလိုက်ပါပြီးလို့ရှိရင် search box ထဲမှာbg.remover.ai ကိုရိုက်ပြီးတော့ရှာလိုက်ရပါမယ်။ပေါ်လာတဲ့အပေါ်ဆုံးက removal.ai ကိုနှိပ်ပြီးတော့ဖွင့်ပါလိုက်ပါ။ပြီးရင် remove background ဆိုတဲ့နေရာကိုနှိပ်ပေးလိုက်ရပါမယ်။ပြီးရင်တော့မိမိ background ဖြတ်လို့တဲ့ပုံကိုတင်ဖို့အတွက် upload image နေရာကိုနှိပ်ပေးလိုက်ရပါမယ်။အဲ့တော့ gallery ကပုံဒီမှာပေါ်လာတဲ့အဲ့ဒီပုံကိုရွေးပေးလိုက်ရပါမယ်။ပုံကိုရွေးပြီးတော့ထည့်ပေးလိုက်ပြီးဆိုတာနဲ့သူ့အလိုလျောက်နောက်ခံ background ကိုဖြတ်နေပါလိမ့်မယ်။ဒီမှာ background ဖြတ်ပြီးသားပုံရရှိလို့သွားပါပြီအဲ့တော့ download high quality ဆိုတဲ့နေရာနှိပ်ပြီးတော့ရင်မိမိ့ background ဖြတ်ပြီးသားပုံကိုတင်ထားလို့ရပါပြီဟုတ်ကဲ့ယခုဒုတိယပိုင်းအနေနဲ့ကတော့ဓာတ်ပုံဒါမှမဟုတ်ဇာတ်ရုပ်ကိုပြောခိုင်းခြင်းနဲ့စကားသံသွင်းပေးမယ်ပြီးရင်ဇာတ်ကောင်ကိုစကားပြောခိုင်းမယ်အပိုင်းပဲဖြစ်ပါဒီပိုင်းလုပ်ဖို့ရ Google ထဲက d.id.ai webpage တဲ့ဝင်ပြီးတော့ register လုပ်ဖို့ရ sign up အရင်လုပ်ရပါလိမ့်မယ်အဲ့တော့က Google စာမျက်နှာကိုသွားပါမယ်ပြီးရင် search bar ထဲမှာ d.id.ai ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ် search bar မှာရိုက်ထည့်ပြီးတော့ပေါ်လာတဲ့ did ပထမဆုံးစာကြောင်းကို select လုပ်ပြီးတော့အဲ့စာကြောင်းကိုနှိပ်ဝင်လိုက်ပါမယ် did စာမျက်နှာယခုလိုပွင့်လာပါလိမ့်မယ်အခုလိုပွင့်လာခဲ့ရင်ကျွန်တော်start freestyle ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဝင်လိုက်ပါမယ်ပြီးလို့ရှင်ပေါ်လာတဲ့အောက်က guest နေရာကိုနှိပ်ပေးပါမယ်ပြီးရင်ထပ်မံပြီးတော့ login နဲ့ sign up ဆိုတဲ့နေရာနှိပ်ပြီးတော့ကျွန်တော်တို့ sign up လုပ်ပေးရပါလိမ့်မယ်ဒီမှာတော့ gmail နဲ့ sign up လုပ်ပါမယ်ပထမအတန်းမှာနာမည်ရေးပါမယ်ဒုတိယအတန်းမှာတော့ email ကိုရိုက်ထည့်ပေးပါမယ်တတိယအတန်းမှာတော့ password ကိုရိုက်ပေးရပါမယ်ပြီးရင်အောက်မှာအမှန်ကျစ်နေရာလေးကို check mark ကလေးအမှန်ကျစ်ချစ်ပေးရပါလိမ့်မယ်ပြီးပြီဆိုရင်တော့ကျွန်တော် sign up ကိုဆက်ပြီးတော့နှိပ်ပေးလိုက်ပါဒီလိုဆိုရင်ဖြင့်မိမိတို့ sign up လုပ်ထားတဲ့ gmail စီကိုယခုလို
verify လို့ပူစာပို့ပါလိမ့်မယ်အဲ့ဒါဝင်ပြီးနှိပ်လိုက်အောင်အဲ့ဒီ Gmail ပွင့်လာပြီဆိုရင်တော့ confirm my account ဆိုတဲ့နေရာကိုနှိပ်ပြီးဝင်လိုက်ရအောင်အဲ့ဒါဆိုရင် DID မှာကျွန်တော်တို့ email account နဲ့ကျွန်တော်တို့ sign up register လုပ်ပြီးတဲ့လုပ်ငန်းစဉ်ပြီးသွားပါပြီအဲ့တော့ဒီမှာအခုထပ်ပြီးတော့ကျွန်တော် login ဝင်ရပါတော့မယ်ခေါင်းသားက DID မှာ register လုပ်ထားတဲ့ email address နဲ့ password ကိုရိုက်ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ login sign in လုပ်ပြီးတော့ဒီစာမျက်နှာကိုဝင်လိုက်ပါမယ်ယခုဆိုလို့ရှင်ကျွန်တော် Gango account နဲ့ DID စာမျက်နှာအသစ်ပွင့်လို့လာပါပြီအဲ့တော့20 credit ဆိုပြီးတော့ကျွန်တော်အခမဲ့ပေးထားပါတယ်အဲ့တော့အခမဲ့ကျွန်တော် credit 23ဝင်ရှိပါတယ်ရုပ်ပုံတစ်ခုအသုံးပြုရင်ကျွန်တော် credit တစ်ခုကိုနှုတ်သွားပါလိမ့်မယ်ဒီမှာဒီ DID မှာပထမကျွန်တော် presenter တယောက်ဒါမှမဟုတ်ဇက်ကောင်တယောက်ကိုကျွန်တော်ရွေးပေးရမှာဖြစ်ပါတယ်အဲ့တော့ဒီဇက်ကောင်တယောက်ရွေးဖို့အတွက်ကိုရှိပြီးသားဇက်ကောင်ရွေးမှာလားကိုယ့်အကူထည့်မှာလားကိုယ့်အကူထည့်မှာဆိုရင် add နေရာကိုနှိပ်ပေးရပါလိမ့်မယ်အဲ့တော့ဒီမှာရှိပြီးသားအောက်ကဇက်ကောင်တွေတည်းကလည်းတယောက်မှတယောက်ယူလို့ရပါလိမ့်တယ်အဲ့တော့ကျွန်တော်ဒီမှာဇက်ကောင်အစ်စ်ကိုပဲယူခြင်းတဲ့အတွက်ကျွန်တော် add ဆိုတဲ့နေရာကိုကျွန်တော်နှိပ်လိုက်ပါမယ်အဲ့တော့နှိပ်လိုက်ရင်ကျွန်တော် gallery ထဲကစောနောကရှာဖွေပြီးတော့ gallery ထဲမှာ download လုပ်ပြီးတင်ထားတဲ့ပုံတစ်ခုခုကိုယူပစ်လိုက်ပါမယ်တကယ်လို့များမိမိယူထားတဲ့ဇက်ကောင်ကိုမကြိုက်ဘူးဆိုလို့ရှိရင်လည်းဒီမှာသူရဲ့ page တန်းမှာကိုဖော်ပြပေးထားတဲ့ presenter ရုပ်ပုံလေးယောက်ျားမိန်းမအများကြီးဒီမှာဖော်ပြထားတာရှိပါတယ်ဒီထဲကနှစ်သက်ရာပုံတပုံကိုလည်းပဲရွေးချယ်ပြီးတော့ presenter အနေနဲ့ထားရှိလို့ရပါတယ်နော်ဇာတ်ရုပ်ကိုစကားပြောစေချင်တဲ့ audio file သွင်းပြီးသားရှိရင်တော့ဒီ audio နေရာကိုနှိပ်ပြီး file ကို upload လုပ်ပေးရပါမယ်ပထမ file အစင်သက်မရှိသေးဘူးဆိုရင်တော့ပြောစေချင်တဲ့စာသားကိုဒီအကွက်ထဲစာရိုက်ပြီးတော့ထည့်ပေးရပါမယ်ဘာသာစကားရွေးချယ်ပေးဖို့ဆိုရင် language ထဲကိုနှိပ်ပြီးတော့ဝင်ပြီးရွေးပေးရပါမယ်အဲ့တော့မြန်မာလိုပြောကြည့်ရင်ဒီမှာမြန်မာကိုရှာပြီးတော့နှိပ်ပေးရပါလိမ့်မယ်ဒါဆိုမြန်မာဘာသာရပါပါပြီအဲ့တော့ဒီမှာမြန်မာမှာဆိုလို့ရှင်အတန်မှာနီလာဆိုတဲ့အမျိုးသမီးတယောက်တန်ပဲပေးသုံးထားတာရှိပြီးတော့ style မှာစကားပြောတဲ့ style မှာရွေးချယ်စရာမရှိပါဘူးအဲ့တော့အင်္ဂလိပ်ဘာသာစကားအတွက်မှာဆိုလို့ရှင် main clay ဆိုရင်9ယောက်6ယောက်လောက်နောက်တစ်ခါယောက်ျားလေးဆိုရင်လည်း9ယောက်6ယောက်လောက်အတန်အမျိုးမျိုးသုံးပေးနိုင်တာကိုတွေ့ရပါတယ်အဲ့တော့စကားပြောတဲ့ style မှာလည်းအမျိုးမျိုးရှိပါသေးတယ်အဲ့တော့စိတ်ဆိုးတဲ့ style လားစကားပြောတဲ့ style လားဒါမှမဟုတ်တင်းကျညာတဲ့ပုံစံစိတ်လှုပ်ရှားတဲ့ပုံစံစသဖြင့်မဟုတ်ဝမ်းနည်းတဲ့အတန်နဲ့ပြောမှလားမိတ်ဆွေတငယ်ချင်းနဲ့ပြောတဲ့အတန်မျိုးလားစသဖြင့်အမျိုးမျိုးရွေးချယ်ပေးနိုင်ပါသေးတယ်မြန်မာမှာတော့ရိုးရိုးတစ်မျိုးတည်းပဲပေးထားပါတယ်အဲ့တော့ကျွန်တော်ဒီမှာပြောကျင်တဲ့စာသားကိုဒီ၄တောက်အကွက်ထဲမှာရိုက်ပေးရပါမယ်အဲ့တော့ဒီရိုက်ပေးတဲ့စာသားကိုသူကအလိုလျောက်စကားပြောစံမင်းကလေးစကားပြောစံပြောင်းပေးမှာဖြစ်ပါလေအဲ့တော့ဒီစာသားလေးကိုရိုက်ကြည့်လိုက်အောင်ပါရိုက်ပေးတဲ့စာသားကိုဘလို့များဖတ်ပေးမလဲဆိုတာသိချင်စပီကာပုံလေးကိုနှိပ်ပေးလိုက်ရင်အခုလိုအတန်ထွက်လာပါလိမ့်မယ်ကျမနာမည်ជីជីပါမင်္ဂလာပါကျမကជីជីအစ်စ်မဟုတ်ရပါဘူးအားနဲ့ဖန်တီးထားတဲ့ဇယုတ်တယုတ်ပါရှင်စကားပြောတဲ့စာသားတွေတချို့လိုအပ်တယ်မကြိုက်သေးဘူးဆိုရင်ပြင်ဆင်ပြီးပြန်လည်ပြီးတော့လည်းရိုက်နှိပ်နိုင်ပါသေးတယ်စာသားပြင်ဆင်ပြီးဘလို့အတန်ထွက်လဲသိရအောင်လို့စပီကာကိုပြန်နှိပ်ပြီးနားထောင်ကြည့်အောင်ပါကျမနာမည်ជីជីပါမင်္ဂလာပါကျမကជីជីအစ်စ်မဟုတ်ရပါဘူးAI နဲ့ဖန်တီးထားတဲ့ဇယုတ်တယုတ်ပါရှင်အတန်ရောအယုတ်ရောရွေးချယ်ပြီးသွားလို့ပြင်ဆင်ပြီးသွားပြီဆိုရင်အပေါ်ညာတော့က generate video ဆိုတာနှိပ်ပေးလိုက်ပါပြီးရင်ဒီအောက်မှာရှိတဲ့ generate ကိုထပ်ပြီးတော့နှိပ်ပေးရပါမယ်အဲ့လိုနှိပ်ပေးလိုက်ရင် AI နည်းပညာနဲ့အလိုလျောက်ရုပ်နဲ့အတန်နဲ့တွဲဖက်ပြီးတော့ရုပ်ရှင်လိုအသက်သွင်းပေးပါလိမ့်မယ်ဒါဆိုရင်ဗီဒီယိုရရှိသွားပါပြီAI နဲ့ဖန်တီးထားတဲ့ဇယုတ်တယုတ်ပါရှင်ဒီဗီဒီယိုဖိုင်ကိုသိမ်းမယ်ဆိုရင်အောက်ကဒေါင်းလုဒ်ကိုနှိပ်ပြီးတော့ရင်မိမိဖုန်းထဲမှာသိမ်းထားနိုင်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကတော့မိမိရဲ့တက်မဲ့ဓာတ်ပုံကိုယခုလိုစကားပြောလာတဲ့ပုံစံ AI နည်းပညာနဲ့ဖန်တီးရုံနဲ့အကြောင်းပြသတဲ့ဗီဒီယိုလေးဖြစ်ပါလေအဲ့တော့ယခုလိုမိမိအမှတ်တရရှိတဲ့မိမိရဲ့ချစ်ခင်ရတဲ့ celebrity များသောမမိမိတို့ရဲ့ဘိုးဘွားပြီးပင်အဖိုးဖွားများပုံနေမိဘများရဲ့ပုံတွေကိုလည်းပဲယခုလိုဓာတ်ပုံတွေကိုစကားပြောတဲ့ style မျိုးအသက်သွင်းပြီးတော့ရင်ကျွန်တော်တို့ပြန်လည်အသုံးပြုနိုင်ကြောင်းဒီဗီဒီယိုလေးကနေပြီးတော့တစ်ဆင့်
လေ့လာပြီးတော့ရင်ကျွန်တော်တို့စမ်းသပ်တည်ထွင်ပြီးတော့ပြန်လည်ပြီးတော့ပြသနိုင်ပါကြောင်းနောက်နောက်ဆိုရင်ကျွန်တော်တို့ဒီထက်အဆင့်မြင့်တဲ့ဤပြညာများနဲ့ကျွန်တော်အထူးဆန်းနေထပ်မှန်ပြီးတော့မြင်လာရပွဲရှိနိုင်ကြောင်းကိုတင်ပြလိုက်ရပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သိမ့်လိုက်မယ်လို့မျှော်လင့်ပါတယ်နှစ်သိမ့်ဖြင့် Like Share Comment လေးလုပ်ပြီးအားပေးကြကြပါဦးကန်ကော Knowledge Sharing Channel ကိုလည်းပဲကြည့်ရှုပြီးတော့ယင် Subscribe မလုပ်ရသေးတဲ့မိတ်ဆွေအစ်စ်များလည်းပဲမမိတ်မလျော့ Subscribe လုပ်ပြီးတော့အားပေးကြကြပါဦးနောက်တစ်ခါ Bell Column လေးလည်းတီးပြီးတော့အားပေးကြကြပါနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မှန်ဆုံစည်းကြပါစို့ဗီဒီယိုကိုအစအဆုံးကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အဲ့တော့အားလုံးကို Bye bye.